မင်္ဂလာပါခင်ဗျ။အခုဆိုရင်ကျွန်တော်တို့မြန်မာနိုင်ငံကိုအကြမ်းဖက်ခေါင်းဆောင်မင်းအောင်လှိုင်ဟာအာဏာကိုလွတ်ပြီးနောက်ပိုင်းပြည်သူတွေကိုအကြောင်းမဲ့ရရက်ဆက်ဆက်တပ်ဖြတ်နေတဲ့ဖြစ်စဉ်တွေဟာတော်တော်များများကိုရှိခဲ့ပါတယ်။ပြည်သူတွေရဲ့ရွေးကောက်တင်မြှောက်ထားခြင်းမရှိဘဲအာဏာကိုလွတ်ယူခဲ့တဲ့အချိန်ကစပြီးပြည်သူတွေဟာလမ်းမတွေထက်မှငြိမ်ငြိမ်ချမ်းချမ်းဆန္ဒပြခဲ့ကြပါတယ်။ဒါ့ပေမဲ့ဆန္ဒပြပြည်သူတွေပေါ်အကြမ်းဖက်နှိပ်စက်တပ်ဖြတ်တဲ့လုပ်ရက်တွေဟာနေ့စဉ်နဲ့အမျှလှုပ်လာခဲ့ပါတော့တယ်။ဆန္ဒပြပြည်သူတွေကိုအကြောင်းမဲ့ရိုက်နှက်ဖမ်းဆီးတာလက်နဲ့သုံးပြီးပြစ်ခတ်တက်ဖြတ်တာအပြစ်မဲ့ဖမ်းဆီးခံရတဲ့ပြည်သူတွေကိုစစ်ကြောရေးမှလူမဆန်အောင်နှိပ်စက်တာတွေအဖမ်းခံရတဲ့ပြည်သူတွေကိုဒီနေ့ဖမ်းနောက်နေ့မှအလောင်းလာယူခိုင်းတဲ့ဖြစ်စဉ်တွေဟာလည်းဒုနဲ့ဒေးပါပဲအဲ့ဒီလိုအဖိနှိပ်ခံရတဲ့ဂျာကနေမျိုးပြတွေအတွင်းစစ်အာဏာရှင်ကိုစန့်ကျင်တဲ့ဆန္ဒပြလှုပ်ရှားမှုတွေဟာဒီကနေ့ထိကိုဆက်လက်ရှိနေခဲ့ပါတယ်အဲ့ဒီလိုအမှန်တရားဘက်ကနေရက်တီပြီးပြည်သူတွေအားလုံးလိုချင်တဲ့အာဏာရှင်ပြုတ်ကျရေးလှုပ်ရှားမှုကိုလုပ်နေရင်းနဲ့မြန်မာနိုင်ငံလုံးဆိုင်ရာចောင်းသားများတမကအဖွဲ့ချုပ်အခြေခံပညာចောင်းသားများတမကဥက္ကဋ္ဌဟောင်းကိုညီမင်းသူဟာပြစ်ခတ်ဖမ်းဆီးခံလိုက်ရပြီးနောက်နေ့ဖြစ်တဲ့ဖေဖော်ဝါရီလ25ရက်နေ့မှာတည်ဆုံသွားခဲ့တဲ့ဖြစ်စဉ်လည်းရှိခဲ့ပါတယ်။ဆိုတော့ကိုညီမင်းသူဟာဒီတော်လန်ရေးကြီးမှာဘယ်လိုတွေပါဝင်ဆောင်ရွက်ခဲ့တယ်လဲ။သူတည်ဆုံသွားတဲ့ဖြစ်စဉ်အသေးစိတ်ကရောဘာတွေဖြစ်မလဲ။ကြံရှိခဲ့တဲ့မိဘတွေကရောဘယ်လိုတွေရှေ့ဆက်နေရတယ်လဲဆိုတာနဲ့ပတ်သက်ပြီးတော့ကိုကြီးမင်းသူရဲ့ဖခင်ဖြစ်သူကိုကျွန်တော်တို့ဆက်သွယ်မေးမြန်းကြည့်ပါမယ်ခင်ဗျာ။ဟုတ်ကဲ့မင်္ဂလာပါခင်ဗျာ။ဟုတ်ကဲ့မင်္ဂလာပါ။ဟုတ်ကဲ့ပါအခုကျွန်တော်တို့ဒါအင်တာဗျူးမေးသွားမှာကတော့ကျွန်တော်တို့ဒီကိုကြီးမင်းသူရဲ့အကြောင်းပေါ့လေ။ဒီဘဂဒအကြောင်းသားများအဖွဲ့ဝင်ကိုကြီးမင်းသူဒါအခုဆိုလို့ရှိရင်ကိုကြီးမင်းသူကဘာပဲဖြစ်ဖြစ်ပေါ့လေ။ကျွန်တော်တို့ကြာဆုံးဒီတော်လန်ရေးကြီးမှာကြာဆုံးသွားတဲ့အနေနဲ့ကျွန်တော်တို့ကသိထားရတယ်။ဆိုတော့ဒီအကြောင်းနဲ့ပတ်သက်ပြီးတော့လဲဒါအကိုကဟိုဖခင်ဖြစ်တဲ့သူတူတူလို့လဲကျွန်တော်တို့သိထားရပါတယ်။ဆိုတော့အဲ့အကြောင်းလေးနဲ့ပတ်သက်ပြီးတော့ကျွန်တော်တို့မေးမြန်းသွားမှာပေါ့လေဆိုတော့အခုဟုတ်ကဲ့အဲ့တော့အဲ့အကြောင်းလေးတွေကျွန်တော်မမေးခင်မှာအခုဟိုကိုညင်မင်းသူရဲ့ဖခင်တယောက်အနေနဲ့အခုဘယ်လိုအခြေအနေတွေရှိနေတယ်လဲလက်ရှိလက်တလောအခြေအနေပေါ့လေဘယ်လိုအခြေအနေရှိလဲနေကောင်းလားကျန်းမာလားကျွန်တော်တို့ရေတုံးမိတ်ဆက်ပေးပါအောင်ခင်ဗျာဟုတ်ကဲ့ဟိုခန္ဓာကိုယ်တော့ကျန်းမာပြီးတော့ကောင်းပါတယ်စိတ်ကတော့မကောင်းဘူးပေါ့ကွာစိတ်ထိခိုက်မှုကတော့ဟိုနေ့စဉ်ရက်ဆက်ဟိုမိုးလင်းအိပ်ရထားပြီးဆိုတာနဲ့ညည်းရကြံထားဆိုတော့အခုတို့ကအခုဒါဘယ်ဟိုဘယ်ဟိုရောက်နေတယ်လဲဟိုအစဉ်ပြေရလားဟိုပြောလို့ရသလောက်ပေါ့လေအခုတို့အစဉ်ပြေလားဥပမာဘမရှိနေလဲဒါလေးလည်းကျွန်တော်တို့ပြောပြပေးပါဟုတ်ကဲ့ကျွန်တော်တို့ကတော့လုံခြုံတဲ့နေရာရောက်သွားပြီပေါ့နော်အဲဒီမှာတော့အစရရေရာအစဉ်ပြေအောင်ဝိုင်းဝီးဥညီပေးလို့အစဉ်ပြေပါတယ်ဟုတ်ကဲ့ပါဟုတ်ကဲ့ပါဆိုတော့အခုကျွန်တော်တို့ဒီကိုညင်မင်းသူရဲ့အကြောင်းလေးကိုကျွန်တော်တို့ဆက်လိုက်ရအောင်ဗျာဆိုတော့အခုဒါကိုညင်မင်းသူကကျွန်တော်တို့ဒီဘာကသာအကြောင်းသားများအဖွဲ့ဝင်တူလေးဖြစ်တယ်ပေါ့နော်ဆိုတော့ဒီကိုညင်မင်းသူကဒီတော်လန်ရေးကြီးမှာအခုဆိုလို့ရှိရင်ဒါဟိုစိတ်လည်းမကောင်းပါဘူးပြောရတာဒီအသက်ပေးသွားတဲ့အခြေအနေအထိကိုဖြစ်သွားတာဆိုတော့ဟိုဆိုတော့ဒီအခြေအနေတွေကိုကျွန်တော်တို့မပြောခင်မှာကိုညင်မင်းသူရဲ့ဒီတော်လန်ရေးကြီးပေါ့နော်ဒီစစ်အာဏာသိမ်းဖြစ်စဉ်ကြီးကိုမဖြစ်ခင်မှာကိုညင်မင်းသူရဲ့အကြောင်းလေးကိုကျွန်တော်တို့ပြောပြကိုညင်မင်းသူကဘလို့လူမျိုးလဲဟိုဘလို့နေထားလဲကျွန်တော်တို့ပြောပြပြပါဦးမိတ်ဆက်ပြပါဦးခင်ဗျပုံမှန်မှာပဲသူစာကြိုးစားတယ်အဲစာရမ်းကြိုးစားတယ်သူကလည်းဘဝကြီးမှန်ချက်တွေရှိတယ်အာလဇဝါဒနာပါတယ်ကိတာဝါဒနာပါတယ်နောက်ကပြားတွေတချင်းတွေဝါဒနာပါတယ်သူရဲ့ရည်ရွယ်ချက်ကတော့သူကစပုံမှုလှုပ်ချင်တယ်သူရဲ့ဒီမှန်ချက်ကတော့ဟုတ်ကဲ့ဟုတ်ကဲ့ပါဆိုတော့အခုအဲ့ရမှာတဆင့်ပေါ့လေကျွန်တော်တို့အခုဒီကျွန်တော်တို့ဒါပြည်သူတရက်လုံးပေါ့လေပြည်သူတရက်လုံးခံစားခဲ့ရတဲ့ဒီအာဏာသိမ်းဖြစ်စဉ်ဒီဖေဖော်ဝါရီလတရက်နေ့ကစခဲ့တဲ့ဒီအာဏာသိမ်းဖြစ်စဉ်ကဟိုဘာပဲဖြစ်ဖြစ်ကျွန်တော်တို့ဟိုမြန်မာတိုင်းနိုင်ငံလုံးအတိုင်းအတာနဲ့ဆိုလို့ရှိရင်ဒီဖြစ်စဉ်ကိုဘယ်သူမှဟိုလက်မခံနိုင်တော့တဲ့အနေအထားလေးလက်မခံနိုင်တော့တဲ့အနေအထားဖြစ်လာတဲ့အတွက်ကြောင့်ဒါဟိုဒီစစ်တပ်ကိုထောက်ခံတဲ့သူတွေကိုတော့ကျွန်တော်မဆိုလို့ဘူးပေါ့နော်ဒီနေရာမှာအဲ့ဒီလူတွေကလွဲပြီးတော့ကျွန်တော်တို့ဒါမြန်မာတိုင်းနိုင်ငံလုံးကဒီလူအာဏာသိမ်းဖြစ်စဉ်ကိုမကျေနပ်ဘူးဟိုအရှင်းဆုံးပြောရအောင်မထောက်ခံဘူးမလိုလားဘူးအဲ့အတွက်ကြောင့်လည်းကျွန်တော်တို့ကဒါဟိုပြည်သူတွေကလည်းဒီကိုကြီးမင်းသူလိုမျိုးဒါလူငယ်လူရွယ်တွေကနေအစပြီးတော့ပေါ့ကျွန်တော်တို့ဒါလူကြီးလူလက်ပိုင်းတွေကအစအကုန်လုံးဒီအာဏာသိမ်းဖြစ်စဉ်မှာငြင်းငြင်းချမ်းချမ်းနဲ့ဆန္ဒပြတဲ့ဖြစ်စဉ်တွေကနေစလာခဲ့တာပေါ့လေဆိုတော့ကိုကြီးမင်းသူကအဲ့လိုမျိုးအာဏာစသိမ်းလိုက်တဲ့ဒီဖေဖော်ဝါရီလ၁ရက်နေ့မှာစပြီးအာဏာသိမ်းလိုက်တဲ့အချိန်ကနေစပြီးတော့ကိုကြီးမင်းသူကဒီတော်လန်ရေးမှာဒီဟိုဆန္ဒပြဖြစ်စဉ်ဒီမှာပေါ့လေ तू နေတူကသူဘလို့တွေဖြတ်တန်းလဲဒါလေးကိုလည်းကျွန်တော်တို့ပြောပြပေးပါအောင်ဟုတ်ကဲ့အာနာသိန်းဖြစ်စဉ်ပြီး तू ဆန္ဒပြဒီတပိတ်မှာပါဝင်ပြီးတဲ့အခါမှာ तू ဟာနေ့စဉ်လိုပဲဒီ
ကကသာစစ်ကြောင်းဟိုဟာ GSC စစ်ကြောင်းပေါ့နော်ဂျီလူစစ်ကြောင်းမှာသူအများအားတော်ပြီးပူပေါင်းပါဝင်နေအပင်မန်းဆင်းရဲခံပြီးဒီနေပူထဲမှာလည်းပဲသူဟိုမြေလီကောင်းကနေဟိုစုလေအထီးလို့ဘလောက်ဝေဝေသူတွားတယ်ခြိတက်တယ်အဲ့ဒီ GSC တပ်ပေါင်းစုမှာနေတယ်လို့သူပါဝင်ခြိတက်တယ်ပြီးွားရင်ပြန်လာပြီးလို့ရှိရင်သူကဒီတခြားចောင်းသားတွေကိုချိတ်ဆက်စီယုံနေဒီနိုင်ငံရေးအတွေ့အမြင်တွေတဲ့မအောင်သူကလမ်းညွှန်ပြီးတော့စီယုံပေးတယ်ပေါ့ဟုတ်ဟုတ်ကဲ့ပါဆိုတော့သူကိုညင်မင်းသူကဒီဒီလိုမျိုးဟိုဆန္ဒပြဖြစ်စဉ်တွေမှာမပါဝင်ငင်တော့အရင်တော့ရောဒီဒီအာဏာသိမ်းဖြစ်စဉ်မတိုင်ခင်အရင်တော့ရောသူကဒီနိုင်ငံရေးအပေါ်မှာဒီနိုင်ငံရဲ့အရေးအရာအပေါ်မှာသူသူ့ရဲ့စိတ်ဝင်စားမှုကဘယ်လိုတွေရှိသလဲတချို့ကြတော့ဆိုလိုချင်တာကတချို့ကြတော့ဒီဖြစ်စဉ်ကြီးဖြစ်ပြီးသွားတော့မှတချို့လူငယ်တွေဟာဒါငါတို့လုံမဖြစ်တော့မယ်ဆိုပြီးတော့စိတ်ခံစားမှုဖြစ်လာတာပေါ့နော်ဒီအရေးကငါတို့နိုင်ငံရဲ့အရေးကငါတို့လူငယ်တွေပေါ်မှာမူတည်နေတယ်ဆိုပြီးတော့တချို့လူငယ်တွေကဒီအာဏာသိမ်းဖြစ်စဉ်ဆလာတဲ့အချိန်အမှဒီလိုမျိုးစိတ်တွေဖြစ်လာတာပေါ့လေဆိုတော့တချို့လူငယ်တွေကြတော့ဒီဒီအာဏာသိမ်းဖြစ်စဉ်မတိုင်ခင်ကတော့ဒီသူတို့ရဲ့ပုံမှန်လူငယ်တဘာဝအတိုင်းပဲသူတို့ကယက်တီရှင်သန်ကြတယ်ဒီအာဏာသိမ်းဖြစ်စဉ်ကြီးပြီးသွားတော့မှဟာဒါဒါငါတို့နဲ့တက်ဆိုင်နေတာငါတို့လူငယ်တွေနဲ့တက်ဆိုင်နေဆိုပြီးတော့ဒီလိုမျိုးစိတ်တွေဖြစ်လာတာပေါ့နှိုးကြလာတာပေါ့ဆိုတော့ကိုညီမင်းသူကရောဒီအာနာသိန်းဖြစ်စဉ်မတိုင်ခင်ကသူ့ရဲ့နိုင်ငံရေးစိတ်ဝင်စားမှုအပိုင်းတွေရောအရင်တော့ကဒီမိဘတယောက်အနေနဲ့ဘယ်လိုတွေသိထားရလဲဘယ်လိုတွေကြားရလဲဒါမှမဟုတ်ကျွန်တော်ခုနကပြောသလိုပဲဒီဖြစ်စဉ်ဖြစ်ပြီးတော့မှသူ့ရဲ့စိတ်ကနှိုးကြလာလားလားဒါလေးလည်းရှင်းပြလို့ဟုတ်ကဲ့အဲ तू ကဒီအာနာသိန်းဖြစ်စဉ်မဖြစ်ခင်ရတယ် तू ကနိုင်ငံရေးကိုစိတ်ဝင်စားမှုရှိတယ်အဲ့ဒီအချိန်မှာတော့ तू ကဘယ်အစုအဖွဲ့เออဆိုပြီးအဲ့လိုတော့မရှိဘူးကွာဒီသူနိုင်ငံရေးကိုစိတ်ဝင်စားရတယ်သူကနောက်တစ်ခုကနိုင်ငံရေးနဲ့မကဘူးလူမှုအတိုင်းဝိုင်းမှာလည်းသူကဟိုမတရားတာဆိုရင်သူကလုံးဝမခံတတ်ဘူးမတရားဆိုရင်သူ့ကိုမုန်းရင်မုန်းမစေသူကပြပြသာသာပြောတတ်တယ်အဲ့ဒီစိတ်ကပဲဒီနိုင်ငံရေးမှာလည်းသူကအဲ့လိုမတရားမှုတွေကိုသူကတွန်းလှန်ခြင်းနဲ့မကြိုက်ဘူးကွာမနှစ်သက်ဘူးဒီလိုမျိုးရှိတယ်နိုင်ငံရေးလည်းသူအရင်တည်းကသူလေ့လာတယ်လေ့လာတယ်သူကအဲ့ဒီမှာကတော့သူကဘယ်အစုအဖွဲ့ရဲ့မရှိတော့ဝင်ပြီးတော့ဆောင်ရွက်နိုင်မှုတော့မရှိဘူးပေါ့အဲ့မှာသူအများအားသူပြောမယ်ဘယ်ကကတော့မကောင်းဘယ်ကကမှန်ကန်တယ်ဘယ်ကမှားတယ်ဒါတွေသူသဘောပေါက်တယ်ဟုတ်ဟုတ်ကဲ့ပါဆိုတော့ဒါမိဘတယောက်နေနေပေါ့လေအကိုတို့ဒီမိဘအပိုင်းလေးကိုကျွန်တော်မေးချင်ပါသေးတယ်ဒါကဘာလဲဆိုတော့ကျွန်တော်တို့ဒီစစ်အာဏာသိမ်းလိုက်တဲ့နောက်ပိုင်းမှာလူငယ်လူရယ်တွေကဟိုဘာဖြစ်ဖြစ်ငင်းငင်းညံ့ဆန္ဒပြဖို့ဆိုပြီးတော့လမ်းပေါ်ကိုဒါအစုအဖွဲ့တွေအနေနဲ့ဟိုချိတ်ဆက်ပြီးတော့လမ်းပေါ်မှာထွက်လာကြတယ်ကျွန်တော်တို့ဒါတနိုင်ငံလုံးတိုက်တာနေတယ်ဒါသိခဲ့ကြတယ်ပေါ့နော်ဆိုတော့ဒီလိုမျိုးနောက်ပိုင်းဒီမှာတဖြည်းဖြည်းနဲ့ဒီစစ်အာဏာရှင်ကဟိုတဖြည်းဖြည်းနှိမ်နင်းလာတဲ့နော်ရဲရဲစက်စက်နှိမ်နင်းလာတဲ့လုပ်ရည်တွေဖြစ်လာတယ်ဆိုတော့မိဘတယောက်အနေနဲ့ဒီကိုယ့်ရဲ့သားသမီးကဒီမနှမိုးလင်းရင်ဒီနိုင်ငံအတွက်ပေါ့လေဒီလိုမျိုးဆန္ဒပြမယ်သူတို့တရောက်တနေရနေပါဝင်မယ်ဆိုတဲ့စိတ်နဲ့မနှမိုးလေးထွက်သွားတယ်ဒါဒီလိုမျိုးထွက်သွားတဲ့အချိန်မှာကျွန်တော်မိဘတယောက်အနေနဲ့ကြံငဲရတဲ့ခံစားမှုကဘယ်လိုတွေဖြစ်နေမလဲဘာလို့ဒီလိုမျိုးထွက်သွားပြီဆိုကြတဲ့ဟိုရိုးရိုးတန်းတန်းသူတို့ကနှိမ်နှင်းမှာမဟုတ်ဘူးလေကျွန်တော်တို့သိထားတာကဟိုရရက်ဆက်နောက်ပိုင်းနေမှာနှိမ်နှင်းလာတာရှိတယ်เนาะဟိုဆန္ဒပြလူငယ်တွေကိုအကိုတို့လည်းသိမှာပါကျွန်တော်မန္တလေးကဖြစ်စဉ်ဆိုလို့ရှိရင်လည်းကလေးမာလီတယောက်ကိုကျွန်တော်တို့ဒါကြည်နဲ့ပြစ်လိုက်တဲ့အချိန်မှာเนาะဒါတည်ဆုံးသွားတဲ့အခြေအနေတွေရလဲရှိခဲ့တယ်အဲ့လိုမျိုးရှိလာတဲ့နောက်ပိုင်းမှာကျွန်တော်တို့ဒါစန္ဒပြလူငယ်တွေတော်တော်များများဟာတဖြည်းဖြည်းနဲ့ဟိုပြင်းထန်လာတယ်စန္ဒပြမှုတွေကပြင်းထန်လာတယ်ဆိုတော့မိဘတယောက်အနေနဲ့ကျွန်တော်တို့ဒီကိုယ့်ရဲ့သားသမီးကမနှမိုးလင်းဒီလိုမျိုးအန္တရာယ်ရှိတဲ့အနေအထားတစ်ခုကိုထွက်သွားပြီဆိုတဲ့အချိန်မှာဘယ်လိုခံစားရလဲဘယ်လိုနေခဲ့ရလဲအိမ်မှာအဲ့ဒါလေးလည်းကျွန်တော်တို့ပြောပြပါဦးဟုတ်ကဲ့ဆိုရင်စိတ်ကဲမိဘတိုင်းလိုရှိတာပေါ့နော်သူရဲ့ဟိုအန်းစည်းခံရမှာတိတ်ခတ်တက်ဖြတ်ခံရမှာဒီလိုမျိုးဆိုရင်သိရှိတယ်ရှိပြဆိုပေမဲ့ကျွန်တော်ကတော့သူ့ကိုဒီကမလုံနဲ့မသွားနဲ့လို့မတားမြင်ဘူး။ဘာကြောင့်လဲဆိုတော့ကျွန်တော်ခံယူချက်ကလည်းသူလုံနေတဲ့အလုပ်ကမကောင်းတဲ့အလုပ်မဟုတ်ဘူးလေ။ကောင်းတဲ့ကိစ္စလုံလာတော့လူတိုင်းမှာတာဝန်ရှိတယ်ကျွန်တော်တို့အကုန်လုံးမှာကိုယ်စီကိုယ်စီတာဝန်ရှိတယ်။အဲ့တော့သူလုံတဲ့ကိစ္စကိုကျွန်တော်မတားမြင်ဘူး။သူ့ကိုဆိုရင်စိတ်ကတော့မိဘတယောက်အနေနဲ့ကတော့ဟိုအကိုတို့လည်းသဘောပေါက်ဟိုအရန်ကြီးမာတာပေါ့နော်အဲ့တော့သူ့ကိုအန်ရယ်ကိုအထူးသတိထားဖို့ဒီလိုမျိုးပဲအမြဲတမ်းနေစဉ်ရဆက်အဲ့လိုမှားတာတော့ရှိတယ်အဲ့သူလောက်တဲ့ကိစ္စရတော့ကျွန်တော်မသားမြင်ဘူး
ဟုတ်ကဲ့ပါဆိုတော့အခုအဲ့ရနေမှာတဆင့်ပေါ့လေဒါဟိုမိဘကတော့ဟိုစိတ်ထဲမှာတော့ဒီလိုမျိုးဟိုစိုးရိမ်စိတ်နေပေါ့လေဒါပေမဲ့မတားတော့မတားရက်ဘူးဒါနိုင်ငံအတွက်လုပ်နေတာဆိုပြီးတော့ဒါပေမဲ့စိုးရိမ်စိတ်ကတော့ရင်ထဲမှာအပြည့်ရှိတယ်ဆိုတော့ဟိုနေတူွားပေါ့လေဒီလိုမျိုးထွက်သွားထွက်လာတယ်နောက်ပြီးတော့ကိုကမိဘတယောက်နေနေဒီလိုမျိုးသတင်းတွေမှာလဲကျွန်တော်တို့တင်ဆက်နေတဲ့သတင်းတွေမှာလဲတွေ့နေရမယ်ဟိုဟိုနေရာမှာတော့ပြစ်ခတ်လိုက်ပြီးဟိုနေရာမှာတော့ဖမ်းတယ်ဟိုနေရာမှာရရဆက်တတ်လိုက်ပြီးเนาะအဲ့လိုမျိုးတွေတဖြည်းဖြည်းနဲ့ဒါရက်ဆက်မှုတွေကတဖြည်းဖြည်းနဲ့ပို့ပို့ဆိုးလာတဲ့အခြေအနေကြတော့ရောဟိုဘလို့အဲ့ရနေတဆင့်ပေါ့လေဘလောက်ထိဆိုးရိမ်မှုတွေကထပ်ဖြစ်သွားလဲအဲဆိုးရိမ်မှုကတော့ကြီးမားတာပေါ့ကြီးမားတာဆိုတာဘလောက်ထိကြီးမားလဲကိုယ်ကိုယ်တိုင်လဲကိုယ်သားကတနေ့တစ်ချိန်ဘယ်နေ့ဖမ်းခံရမလဲဘယ်နေ့တနက်နဲ့ပြစ်ခံရမလဲဆိုတာကြိုတွေးထားမိပါတယ်ကြိုတွေးထားမိရဲ့ဆိုတာဟိုမဖြစ်တော့မဖြစ်စေခြင်းပေမဲ့အဲ့လိုဖြစ်လာမှာကိုဆိုးရိမ်စိတ်ထိအဲ့လောက်ထိရှိပါတယ်ဟုတ်ကဲ့ပါဟုတ်ကဲ့ပါဒါကလည်းကျွန်တော်တို့လည်းတဖြည်းဖြည်းနဲ့ဒီလိုမျိုးအန်ရည်တွေရှိလာတယ်ဒါဆန္ဒပြလူငယ်တွေเนาะလူငယ်ပဲဖြစ်လူကြီးပဲဖြစ်ဒီဆန္ဒပြဖြစ်စဉ်ကြီးရဲ့မှာနေတူကသူတို့ဖိနှိပ်လာတဲ့အပေါ်မှာနေတူကယုံကန်ပြီးတော့เนาะအန်ရည်ရှိကြတာနေဆန္ဒပြတဲ့လူတွေကိုလည်းကျွန်တော်တို့ဘာဖြစ်ဖြစ်လေးစားခဲ့တယ်ဘာဖြစ်ဟိုကိုကြီးမင်းသူတို့လည်းကျွန်တော်တို့လေးစားပါတယ်ဂုဏ်ယူပါတယ်ဒီညကနေကျွန်တော်ပြောချင်ပါတယ်ဆိုတော့အဲ့တော့ကျွန်တော်တို့ဒါကနောက်တစ်ပိုင်းကိုကျွန်တော်ဆက်သွားရမယ်ဆိုလို့ရှိရင်ဒီလိုမျိုးဖြစ်စင်နေရနေပါတဆင့်ပေါ့လीအခုဒါတဖြည်းဖြည်းနဲ့လက်နက်ကင်တော်လန်ရေးတွေဖြစ်လာပြီတချို့လူငယ်တွေဆိုလို့ရှိရင်တော်တဲ့တောင်တဲ့တွေကိုတွားပြီးတော့ဒီလိုမျိုးလက်နက်ကင်ငါတို့ရောလက်နက်ကင်တော်လန်မှရတော့မယ်ငါတို့ဒီတိုင်းဆိုလို့ရှိရင်ငြိမ်ခံနေလို့မရတော့ဘူးတို့ရဲ့တက်ဖြတ်မှုတွေကတဖြည်းဖြည်းနဲ့ဆိုးလာပြီဟိုရဲတင်းလာပြီပို့ပြီးတော့ဟိုရာဆွေးမှုတွေကပို့ပို့ကြီးထွားလာပြီပေါ့လीအဲ့မှာဟိုလူငယ်တွေကတဖြည်းဖြည်းနဲ့တော်တဲ့တောင်တဲ့တွေတွားကြတယ်ဟိုလက်နက်ကင်တော်လန်ကြီးလမ်းစဉ်ကိုရွေးချယ်ကြတယ်အဲ့ချိန်မှာကိုကြီးမင်းသူကဒီမိဘတွေကိုဘလို့တွေပြောဆိုလာအဲ့လိုအခြေအနေမျိုးတွေဖြစ်သွားတဲ့အချိန်မှာ तू တောင်းဆိုလာတာတွေရောရှိလားဘာလိုမျိုးတွေတောင်းဆိုလာဒါမှမဟုတ်ကိုကြီးမင်းသူကအဲ့တုန်းကဘလို့တွေ तू ခံချက်ကဘလို့တွေရှိနေလဲအဲ तू ကလည်းဘလို့ဆိုခံယူချက် तू ကလည်းပြင်းတယ် तू ကတစ်ခေါက်ဆို तू ကဟိုဒီကနေပြီးတော့လူငယ်တွေတော်တော်များများအဲ့လိုလွတ်မြောက်နေပြီးသွားတယ်လက်နက်ကင်ဟိုသွားကြတဲ့အချိန်မှာသူကကျွန်တော်ကိုသူလည်းအဲ့လိုသွားဖို့ပြောတယ်ပြောရဆိုကျွန်တော်ကတာသမီကိုဒီမှာကိုမျက်စိရှိမှဟိုလုံနေတာကိုတော့မတားမြစ်ပြန်ကိုဟိုမျက်စိကွဲရမှာကျတော့အရန်ဆိုရင်စိတ်မချဖြစ်တာပေါ့အဲ့ကျတော့ကျွန်တော်ကသူ့ကိုမတားဖို့တားတယ်တားတော့ကျွန်တော်လက်တော်မှာစကားများတယ်ကျွန်တော်ကမလွတ်လို့ဆိုပြီးတော့နော်သူကဟိုသူ့အသက်ကလည်းငယ်တာကိုအဲ့ချိန်ကတော့သူစက်ကွန်ပဲရှိသေးလို့သူကနောက်ဆုံးကျွန်တော်ကမလွတ်တော့သူသွားလို့မရဘူးပေါ့ဟုတ်ကဲ့ပါဟုတ်ကဲ့ပါဆိုတော့ဒါကလည်းကျွန်တော်တို့လည်းဟိုဘာဖြစ်ဖြစ်ခန်းစားပေးလို့ရပါတယ်ဒီတော်လန်ရေးမှာကျွန်တော်တို့ကဒီလက်နက်ကင်တော်လန်နဲ့လမ်းစဉ်ကိုရွေးချယ်သွားတဲ့လူငယ်တွေလည်းရှိသလိုကျွန်တော်တို့ဒါတတောင်းတနေရာနေပြီးတော့ပေါ့နော်ကိုတက်စွမ်းနိုင်တဲ့နေရာကနေပြီးတော့ဘာဖြစ်ဖြစ်ဒီစစ်အာဏာရှင်စနစ်ကိုဒါလက်မခံဘူးဆိုတာကိုတော်လန်နေတဲ့ဟိုရှုထောင့်ပေါင်းစုံမျိုးမျိုးရှိကြတာပေါ့လေဒီထဲမှာလဲကိုကြီးမင်းသူကဒါဟိုလက်နက်ကင်တော်လိုင်းလမ်းသူကတောင်းတော့တောင်းဆိုခဲ့သေးတာပေါ့ဟုတ်ကဲ့အဲဟိုမနှစ်ကပေါ့အဲ2021ထဲမှာသူပြောတယ်ပြောတော့ကျွန်တော်ကခွင့်ပြုတဲ့အခါကျတော့သူနောက်ပိုင်းအဲ့ရမပြောတော့မပြောတော့သူနောက်ပိုင်းကဒီတက်မကလုပ်ငန်းကိုပဲသူအဓိကလုပ်တာပေါ့ဟုတ်ကဲ့ဟုတ်ကဲ့ပါနိုင်ငံရေးလမ်းစဉ်ဘက်ကိုပဲအဓိကသွားတယ်နောက်ပိုင်းတော့ဟုတ်ကဲ့ပါခင်ဗျဆိုတော့အဲ့ရနေမှာတဆင့်ပေါ့လေအခုဒါကိုကြီးမင်းသူကတဖြည်းဖြည်းနဲ့ဒီတော်လန်ရေးမှာပါဝင်လှူရှားလာတာနေစဉ်နဲ့အမျှပါဝင်လှူရှားလာတယ်အန်ဒီရီဂျားနေရနေပြီးတော့เนาะသူတို့နှိမ်နှင်းနေတဲ့ဂျားကနေပြီးတော့ဟိုအန်ဒီရီရှိတယ်အသက်အန်ဒီရီပါစိုးရင်ရတဲ့အနေထားပေါ့လေအဲ့ဒီလိုအခြေအနေတွေကနေစပြီးတော့သူကနေစဉ်နဲ့အမျှဒါအကိုပြောပြသလိုပေါ့နေစဉ်နဲ့အမျှသူဒီတော်လန်ရေးမှာပါဝင်လှူရှားနေတယ်အဲကျွန်တော်တို့ဒီအဆိုလိုချင်တာကကျွန်တော်တို့ဒီတော်လက်တောင်ထဲကိုရောက်သွားတဲ့တော်တဲ့တောင်းတဲ့ကိုရောက်သွားတဲ့လူငယ်တွေလူရွယ်တွေလက်နက်ကင်လမ်းစဉ်ကိုရွေးချယ်သွားတဲ့လူငယ်တွေထက်လူငယ်တွေလည်းအနေရရှိသလိုပေါ့လေဒီလက်နက်ကင်လမ်းစဉ်ကိုရွေးချယ်တဲ့လူငယ်အနေရရှိသလိုဒီမျိုးပြတွေမှာဟိုဆန္ဒပြအနေအရင်ကြီးပါတယ်ဒါကျွန်တော်တို့လည်းခန်းစားပေးလို့ရတယ်ဆိုတော့အဲ့ဒီအမှတစ်ဆင့်ပေါ့လေကိုကြီးမင်းသူရဲ့အခုဖြစ်သွားတဲ့ဒီကျွန်တော်တို့သိလိုက်ရတာကဖေဖော်ဝါရီ25ရက်နေ့ဖေဖော်ဝါရီ25ရက်နေ့ကဖြစ်စဉ်ကတော့ဒါဘာပဲဖြစ်ဒါအကိုတို့အနေနဲ့လည်းရင်ထဲမှာဒါကိုခန်းစားရမယ်မေးလို့လည်းရမယ်မထင်ပါဘူး။ဘာလို့ဆိုတော့ဒါမိဘကလည်းဖြစ်နေတာဆိုတော့ကျွန်တော်တို့လည်းနားလဲပါတယ်။ဆိုတော့
ไอ้ที่นี่ก็พิเศษเลยบ่เลยกูยี่เมนูไอ้นี่ก็พิเศษได้เฟบรุวารี25เนี่ยพิเศษได้พิเศษเลยโจเรารู้เนเน่เราเปลี่ยนไปแล้วရှင်းပြไปดูยามล่ะครับโอเคไอ้นี่เนี่ยมาก็ไอ้ญาติ9นาทีจอจอละบ่เนาะไอ้เฉยมาตูรู้ก็ตูรู้ที่ตมกะจองตาเลยဟိုခက်တဲကိုတဲ့နေရာပေါ့အဲ့နေရာလေးမှာအဲ့နေရာကိုဟိုဒီစစ်တပ်ကအလုံးရင်းနဲ့ဝင်စည်းတာဝင်စည်းရတချို့ကလည်းဒလန်သတင်းပေးလို့ပေါ့နော်အဲ့လိုပြောလဲအဲ့လိုဝင်စည်းတဲ့အချိန်မှာသူတို့နေတဲ့အိမ်လေးကနှစ်အိမ်ရှိတယ်နှစ်အိမ်ရှိတဲ့အချိန်မှာဒီညီမင်းသူရှိနေတဲ့အိမ်လေးကချင်းချင်းလေးချင်းချင်းလေးဆိုတာ10ပေလောက်ပဲရှိတယ်အကျဲကလေ10ပေ10ပေ15ပေအဲ့လောက်အကျဲလေးပဲရှိတယ်တသေးလေးပေါ့အဲ့ဒီမှာအဲ့ဒီမှာညီမင်းသူနဲ့နောက်သူရဲဘော်နောက်2ယောက်သူတို့စုစုပေါင်း3ယောက်ရှိတယ်ရှိနေတယ်နောက်ကျန်တဲ့ရဲဘော်တွေကဟိုတပိတ်ထွက်ဖို့ကိစ္စတို့ဘာလို့သူတို့အပြင်ကိုရောက်နေကြတာရှိတယ်အပြင်ကိုရောက်နေတော့ဒီစစ်တပ်ကဝင်လာပြီးစီးရဲ့အချိန်မှာအဲ့ဒီအိမ်မှာကသူတို့3ယောက်ပဲရှိတာပေါ့အဲအဲ့ဒီလိုရှိတဲ့ချိန်မှာသူတို့ထဲကလွတ်မြောက်လာတဲ့တချို့ကလေးတွေပြောပြချက်အရာတော့ညီမင်းသူကဟိုတန်တဲ့လူတွေအဲဟိုပြေးလို့ရအောင်သူကဦးစားပေးတယ်လို့ပြောတယ်။ဟောအဲ့လိုဦးစားပေးသူကနောက်ကျန်သွားတာပေါ့။အဲ့ဒီအိမ်လေးထဲမှာပဲအဲ့ဒီအိမ်လေးထဲမှာပဲသူ့ကိုပြစ်လိုက်တယ်။ပြစ်လိုက်တာရင်ဘတ်ကိုတစ်ချက်ပြစ်တယ်စင်ဘတ်ကိုတစ်ချက်ပြည့်ပြီးတော့ဒီကလေးကလဲကျသွားပြီးတဲ့အချိန်မှာဒီကောင်လေးကထပ်ပြီးတော့ခေါင်းကိုထပ်ပြစ်တယ်ကျွန်တော်တို့အစာပိုင်းမှာခေါင်းကိုပြစ်တယ်ဆိုတာကိုကျွန်တော်တို့အစာပိုင်းမှာမသိဘူးခင်ဗျနောက်ပိုင်းကျမှတဖြည်းဖြည်းဖြည်းနဲ့ဒီအချက်လက်တွေကကျွန်တော်စုံစမ်းစုံစမ်းရနေသူတို့ကလေးတွေကလည်းအဲ့ချိန်ကဟိုလွတ်ရကြွရပြေးရတဲ့ခါကျတော့သူ့ကလေးတွေလည်းပဲဆက်တွေ့လို့မရကျွန်တော်လည်းပဲသူနဲ့တူနေနေတာဘသူဘသူဆိုတာလည်းအတိအကျမသိတော့အဲတယောက်ကတယောက်တယောက်ကတယောက်အဲ့လိုတစ်ဆင်းတစ်ဆင်းအဲ့လိုမေးရတာဟုတ်အဲ့မှာလည်းတချို့ကလေးတွေကလည်းလွတ်သွားတဲ့အခါအိမ်ထဲမှာဖြစ်ပြတဲ့ဖြစ်ပြကိုတချို့ကအသေးစိတ်မသိကြတာလည်းရှိတယ်အဲ့တစ်ဆင်းတစ်ဆင်းမေးမေးနေမှာသူ့ကိုနှစ်ချက်တောင်ပြစ်တာအဲ့ဒီစကားကတော့နောက်ဆုံး confirm ဖြစ်သွားတယ်အဲ့ခါမှာခေါင်းကိုပါထပ်ပြစ်တယ်ဆိုတာလည်းတကယ် confirm ဖြစ်သွားတယ်စင်ကောင်းမအောင်ကွာကျွန်တော်ပြန်ချရတာလीဆိုတော့အဲ့တော့ကိုညီမင်းသူကဒါဘာဖြစ်ဖြစ်သူရဲ့ဒီအတူတူအဖွဲ့သားတွေလို့ပေါ့လေသူကလွတ်မြောက်အောင်ပေါ့လေကျွန်တော်တို့လည်းအဲ့ဒါလေးတော့ကျွန်တော်တို့သိရတယ်အဲ့ဒီအကြောင်းအရာတော့ကျွန်တော်တို့သိရတယ်သူကလွတ်မြောက်အောင်ဆိုပြီးတော့အခုခုနပြောသွားတဲ့နေရာမှာပါတယ်သူကကာပြီးတော့အရှင်းဆုံးပြောရတော့သူဟိုစတဲ့ခံလိုက်တဲ့သဘောမျိုးတော့ကျွန်တော်ပြောလို့ရပါတယ်ဆိုတော့အဲ့ရမှာတစ်ဆင့်ပေါ့လေအခုတို့ဒီလိုမျိုးဖြစ်စဉ်ကြီးကိုအခုအနေနဲ့ကြားလိုက်ရဥမာမိဘအနေနဲ့ဒီလိုမျိုးဖြစ်နေတဲ့အချိန်မှာတော့မသိသေးဘူးပေါ့လေအခုဘယ်သူကနေပြီးတော့အကြောင်းကြားလာလဲနောက်ပြီးတော့အဲကြားလိုက်တဲ့အချိန်မှာအခုစိတ်ထဲမှာဘလို့ခံစားလိုက်ရလဲအဲ့အချိန်မှာရောကိုညီမင်းသူကဒါကြည်ထိသွားပြီဆိုတော့အဲ့အချိန်မှာရောဒီအရှင်းဆုံးပြောရတော့ဟိုအသက်အနေနဲ့ရှိနေပြီလားအသက်ရှိနေပြီလားဒါမှမဟုတ်ဘလို့အခြေအနေရှိတယ်အခုဘလို့ကြားရလဲပြောပြန်ရှင်းကျွန်တော်တို့စီဖုန်းဝင်လာတဲ့အချိန်မှာတော့မမန်ကတော့ तू ကအသက်မရှိတော့ကြာဆုံးသွားတယ်။ဒါပေမဲ့ကျွန်တော်တို့စီရောက်လာတဲ့သတင်းက तू တနတ်မှန်တယ်ကြည်စံထိတယ်လက်မောင်းကိုထိတယ်သူတို့လက်ထဲပါသွားတယ်။အဲ့လိုပဲအစားအဲမှာကျွန်တော်တို့အဲ့လိုပဲသိရတာ။အဲ့လိုပဲသိရတာ။အဲ့ဒီညမှာပေါ့နော်။နောက်မှအဲ့ဒီညတကောင်ကြော်မှအဲ့ဒီပြန်ပြီးထပ်သိရတာ तू ကြာဆုံးသွားပြီလို့သိရတယ်။အဲကျွန်တော်တို့ကသူတနပ်ပံပြီးသူတို့လက်ထဲရောက်သွားပြီးနောက်ပိုင်းမှာခြာဆုံးတဲ့ထင်းတုံးအဲ့ချိန်ကမမှန်ကတော့နောက်မှထပ်ပြီးအသေးစိတ်ပြန်သိရတာအဲ့ဒီမှာရင်ကွဲချင်းပြီးခြာဆုံးသွားတာဒါသူတို့ရဲ့လှုပ်ရက်တွေကတော့ရှင်းဆုံးပြောကျွန်တော်တို့လည်းပြန်ကြားတဲ့အချိန်မှာတကယ်လို့စိတ်ငြောဘာလို့ဆိုသူတို့ရဲ့လှုပ်ရက်တွေကဘလို့မှဟိုလက်ခံလို့မရတော့တဲ့အနေအထားမျိုးတွေရှိနေတာပေါ့လေဒါတွေကလည်းကျွန်တော်တို့ကဘာကြောင့်မေးရလဲဆိုတော့ဒီလိုမျိုးဖြစ်စဉ်တွေကိုဖြစ်ရက်တွေကိုဒါဟိုတိစေခြင်းနဲ့မှန်ဒါအမှန်တရားပဲလေနော်ဒါဖုံးကွယ်ထားလို့မရတဲ့ကိစ္စလေအမှန်ဆိုရင်ဖြစ်ဖြစ်တတ်တာကတို့တကယ်လို့ suspect အနေနဲ့တန်လျာရှိတယ်ဒီကလေးတွေကို suspect အနေနဲ့တန်လျာရှိတယ်ဆိုလို့ရှိရင်အရင်ဆုံးခေါ်ယူမေးမြန်းရမယ်စစ်ဆေးရမယ်ဒီလိုမျိုးလုံးတလားမလုံးဘူးလားဒါမျိုးကအစစ်စင်သွားရမယ်ကိစ္စတွေမှာကျွန်တော်တို့
ဒီလိုမျိုးဝင်လိုက်ပြီးတော့ suspect ဆိုတာနဲ့နေမယ်ဝင်ပြီးတော့တန်းပစ်တယ်ခတ်တယ်တန်းတက်တယ်ဆိုတာကဘလို့မှဒါမှဟိုလက်မခံနိုင်တော့တဲ့အနေအထားဆိုတော့အခုအဲ့ကနေမှတဆင်ပါလေဒီဟိုဟိုနောက်ကျွန်တော်တို့ဒီကြာပြန်ကြားရတာမျိုးရှိပါတယ်ဒါကျွန်တော်မေးရလဲပါဇက်ကဟိုမထွက်ဘူးပေါ့နော်စိတ်မကောင်းဖြစ်နေရဆိုတော့အခုတို့လည်းစိတ်မကောင်းပြန်ဖြစ်မှလဲစိုးရိမ်နေဆိုတော့အဲ့ရနေမှဟိုကိုညီမင်းသူရဲ့ဒီရုပ်လောင်းကိုရောဟိုဘလို့ဘလို့တွေအကိုတို့ပြန်ရတာဘလို့အခြေအနေရှိတယ်အဲ့ပိုင်းလေးလေကျွန်တော်တို့နောက်ဆက်တွဲအပိုင်းလေးရှင်းပြပြီပေါ့ဟုတ်ကဲ့ဓာတ်ပေါ်တွေကိုမရအောင်မရဘူးဆိုကြီးခွင့်တော့မရအောင်ကြီးခွင့်တော့မရတဲ့ပြင်ကိုသူတို့ကအဲမိဘကလာပြီးရှာမှာဟိုတော့မှသူတို့ကမလိုလားတဲ့ဘာကြောင့်လဲဆိုတော့သူတို့လောက်ထားတဲ့လောက်ရဲ့ကတော်တော်လွန်လွန်ကြီးကြီးဖြစ်တဲ့ကောင်မှာသူတို့ကဒီဘယ်သူမှမသိအောင်သူတို့ကဖုံးကွယ်ပြီးဖြောက်ပြပါမယ်လေအဲ့တော့သူတို့ကဘယ်လောက်အဲ့နေ့ကဆိုရင်ဒီကလေးကိုသူတို့ပြစ်ခတ်ပြီးသွားတဲ့အချိန်မှာသူတို့ဒီရွရွမှမှဆိုးဆိုးဝါလှုပ်လိုက်တယ်လှုပ်လိုက်တော့သူတို့လှုပ်ရတယ်သူတို့သိတာပဲဘယ်လောက်ဒီဆိုးသွားလဲဆိုတာအဲ့တော့သူတို့ကသူတို့ရဲ့ဒီရုပ်မှားတဲ့လှုပ်ရက်ကိုဖုံးကွယ်ခြင်းတော့သူတို့ကဘာလုပ်လဲဆိုတော့အဲ့မှာချက်ချင်းပဲသူတို့ကဒီကလေးတွေကိုဟိုရုပ်ပြပျောက်ကြားဆိုပြီးတော့တစ်ခါလဲနေဆိုတော့စိုက်ဝါဖြန့်လိုက်တယ်အဲသူတို့ပြောလှုပ်ခြင်းတဲ့ပုံစံကအပြန်လန်ပြစ်တယ်ဆိုပြီးတော့သူတို့အပြစ်ကိုသူတို့ဖုံးကျင်တာပေါ့အပြန်လန်ပြစ်တယ်ဆိုတော့အခုအဲ့ဖြစ်စဉ်တော့အပြန်လန်ပြစ်တယ်ဆိုတော့အဲ့ဖြစ်စဉ်တော့ကိုညီမင်းသူတို့ရှိမှလက်နက်တစုံတရာရှိဘူးကိုအတတော်တစ်ချောင်းတော့မရှိဘူးဘာကြောင့်လဲဆိုတော့အထောက်ထားဟိုတေချာတဲ့ထောက်ထားဆိုတော့ပြောပြမယ်သူတို့အဲ့နေ့ကသူတို့ကျွန်တော်တာညီမင်းသူကိုသူတို့ပြစ်ပြီးတော့ဒီကလေးကြဆုံးသွားတဲ့အချိန်မှာသူတို့အပြင်ထွက်လာနောက်ထပ်ကလေး9ယောက်အဲ9ယောက်လာရှိအောင်သူတို့ထပ်ပြီးတော့အပြင်မှာမိတယ်ဖမ်းမိတယ်ဖမ်းပြီးတော့ဒီကလေးတွေကိုဒူးထောက်ခိုင်းပြီးတော့လမ်းမှာသူတို့အဲ့ဒီအိမ်ထဲကပစ္စည်းတွေကိုသူတို့ကသိမ်းဆီးလာတယ်နော်ဒီညီမင်းသူတို့ဒီမှာရှိတဲ့လက်ဝဲရှိတဲ့ပစ္စည်းသူတို့နေတဲ့အိမ်လေးတွေကပစ္စည်းတွေအကုန်လုံးသိမ်းဆီးလာပြီးတော့လမ်းမှာသူဖြန့်ခင်းပြီးတော့ကလေးတွေအဲ့6ယောက်9ယောက်ကိုလည်းဒူးထောက်ခိုင်းပြီးသူတို့ဓာတ်ပုံရိုက်တယ်ဟိုအထောက်ထားအိုက်တပ်ပုံမှာ ਨੇ အထောက်ထားရှိတယ်ဘာလက်နှက်မှမရှိဘူးသူတို့ကတကယ်လို့ဓာတ်တလက်ပဲဟိုအဲ့ဒီမှာသူတို့တွေ့အောင်အဲ့ဓာတ်ကိုသူတို့ဓာတ်ပုံ10ပုံလောက်ရိုက်ပြီးတော့ပြတာရှင်းရှင်းလေးပဲအခုလည်းသဘောပေါက်မှန်တယ်အဲ့ဒီပုံကအထောက်ထားပဲသူတို့ဒီကလေးစရာဘာတွေမိလဲဆိုတော့အဲ့ပုံကဘာပါလဲဆိုတော့အလံနေပါတယ်သူတို့ဒီတမကအလံလေးတွေပါတော့တပိတ်ထွင်တောင်းတာဒီအလံလေးတွေပါတယ်နောက်ပြီးတော့သူတို့ဟိုပတိလေးကလေးတွေပါလေးတွေသူတို့ပါတယ်သူအနာတို့ဒဏ်ရာတို့ပါသူတေးတဲ့လွှားတဲ့ခါကျရင်ပွန်းပဲ့တာရှိတယ်ဒါသုံးနေတာနောက်ပြီးတော့ဟိုသူတို့တပိတ်ဖတ်လို့ရှိရင်သူတို့မျက်နှာတွေကိုမျက်နှာတွေဟိုမပေါ်အောင်လို့သူတို့မျက်နှာဖုံးစုလေးတွေသုံးတာရှိတယ်အဲ့မျက်နှာဖုံးစုလေးတွေပါတယ်နောက်ပြီးတော့တပိတ်တမသုံးတဲ့ဟို smoke ကာလာနဲ့ဟို smoke လေးတွေလေဟုတ်ကဲ့အဲ့ဒါလေးတွေပါဒါပဲအဲ့ဒီမှာအဲ့ပုံကိုလည်းတွေ့မှာပဲကိုယ်အဲ့ပုံမှာကြည့်ကြည့်ဘလို့ပဲဖြဲဖြဲပြီးရှာလည်းပဲအတူတူချောင်းတော့မရှိဘူးဟုတ်ကဲ့ပါဆိုတော့ဒီလိုမျိုးဒါဟိုလူငယ်တွေပေါ့လေဒါအတူတချောင်းတော့မရှိတဲ့လူငယ်တွေဗာလက်နဲ့မှမရှိတဲ့လူငယ်တွေကိုတို့ကဒါအကြမ်းဖက်ဒါဝင်ရောက်စီးနေတဲ့ပုံစံမျိုးပဲเนาะကျွန်တော်ခုနပြောခဲ့သလိုပဲဒါ suspect အနေနဲ့ဆိုလို့ရှိရင်ဒါအရင်ဆုံးခေါ်ယူစစ်ဆေးရမယ်မေးမြန်းရမယ်ဟုတ်လားတေချာပြီဆိုတော့မှဒါတို့နောက်ဆက်တွဲကိစ္စတွေတို့ဒါမျိုးမရှိဘဲနဲ့တန်းပြီးတော့ဝင်နေတန်းပြီးတော့ပြစ်တယ်ဟိုအရှင်းဆုံးပြောရင်တော့ရရဲဆက်ဆက်တက်ဖြတ်တဲ့ကိစ္စတွေပေါ့လေဒါကလည်းအခုလဲကြာမှာပါဒါကတော့သူတို့ရဲ့ဒီလိုကျူးလွန်နေတဲ့ဒီရာဇဝတ်မှုတွေကကိုညီမင်းသူအပြင်ဘောလေတခြားအများကြီးပဲဗျာသိလားအများကြီးပဲဆိုတော့အဲ့ရနေမှာတဆင်ဘောလေဒီကိုညီမင်းသူရဲ့ဒီရုပ်လောင်းကိုပြန်ရဖို့အတွက်ဘောအခုတို့စူးစမ်းတဲ့အပိုင်းတွေရောရှိသေးလားစူးစမ်းမိသေးလားဘလို့တွေရှိသေးလဲဟုတ်ကဲ့ကျွန်တော်တို့ဓာတ်ပေါ်တွေရဖို့ကျွန်တော်တို့စူးစမ်းပေမဲ့နောက်ဆုံးဘလို့မှမရအောင်ဘောမရအောင်ဆိုတာဓာတ်ပေါ်တွေနောက်ဆုံးကျွန်တော်တို့ပြရတာဓာတ်ပေါ်တွေလုံးဝပြန်ပေးဖို့မရှိဘူးပြလဲပြမှာမဟုတ်ဘူးနောက်ဆုံးကျွန်တော်တို့ flash shot လိုက်ရတာပေါ့သူတို့ကလည်းဒီလိုလှုပ်ထားတဲ့ဒီလိုလှုပ်ထားပြီးတော့ဒီဓာတ်ပေါ်တွေကိုသူတို့ကမိဘကိုလည်းဆိုတာပေးမပြတော့ဒါကလည်းတေးကြဟုတ်ကဲ့ပါဟုတ်ကဲ့ပါဗျာအခုကျွန်တော်ကြားတာတကယ်ပြန်မေးရတော့ကျွန်တော်အခုကြားရတာတော့တကယ်ဟိုစိတ်မကောင်းဖြစ်ပါတယ်အခုလည်းဒီလိုမျိုးအရာကိုပြန်ပြီးတူးဆွပေးသလိုဖြစ်သွားခဲ့တော့ရှိရင်လည်းကျွန်တော် sorry ကျွန်တော်တောင်းပန်ပါတယ်အခုနော်နော်ဒါကလည်းဘာကြောင့်မေးရလဲဆိုတော့ဒါကလည်းဒီလိုမျိုးဖြစ်ရမှန်တွေကိုကျွန်တော်ဒါပြည်သူတွေသိတဲ့နဲ့သိထားတဲ့နဲ့ဒီလိုမျိုးရရဆက်ဆက်လုပ်နေတာတွေကို
ကျွန်တော်တိသူတို့တိဖို့လိုအပ်တယ်ဒီလူတွေအနေနဲ့လည်းတိဖို့လိုအပ်တယ်ပေါ့နော်ဒီလိုအမှုတွေကဒီလိုရာဇဝဲမှုတွေကအများကြီးပဲသူတို့ကျူးလွန်နေကြတယ်ကဟိုကျွန်တော်မြန်မာနိုင်ငံလုံးတနိုင်ငံလုံးတိုက်တာနေဆိုလို့ရှိရင်ဒါအကိုတို့လည်းတိမှာပါဆိုတော့နောက်ဆက်တွဲပေါ့လေအဲ့ဒီရမှာတဆင့်ပေါ့အကိုတို့ဒီလိုမျိုးဖြစ်သွားပြီဖြစ်စဉ်ဒီကိုကြီးမင်းသူရဲ့ဒီရုပ်ဟိုအလောင်းလည်းမရဘူးပြန်မရဘူးဆိုတော့နောက်ဆက်တွဲအကိုတို့ဘာတွေဆက်လုပ်လဲအခုကိုကြီးမင်းသူလည်းမရှိတော့ဘူးဆိုတော့အကိုတို့နောက်ဆက်တွဲဘာတွေဆက်လုပ်လဲအဲ့အားလေးလည်းကျွန်တော်တို့ပြောပြပေးပါအကိုတို့ဘလို့တွေရှင်းတန်းလဲနောက်ဆက်တွဲကျွန်တော်ကတော့အခုကတော့ဟိုအခြေဖြတ်လိုက်ရတာပေါ့ဗျာမိသားစုအခြေဖြတ်လိုက်ရကျွန်တော်တို့သားအတွက်ကျွန်တော်တို့ကဟိုဟာအစ္စလမ်ဘာသာဝင်ပေါ့ကျွန်တော်မွတ်စလင်ဆိုတော့အဲ့တော့လည်းဓာတ်ပေါ်ရရပေါ့ကျွန်တော်အများဆုံးလိုချင်တာအဲ့ဒါလည်းပါတာပေါ့ကျွန်တော်တို့ကိုယ်တိုင်ကျွန်တော်တို့ဘာသာရေးရကိုယ့်လက်နဲ့ကိုယ်မြေမြုပ်ဟိုတင်းကျူချင်တာဒါလေးလောက်ချင်တာဒါပေမဲ့အဲ့အခွင့်အရေးမရဘူးမရတော့ကျွန်တော်တို့ကဘာသာရေးရဟိုဖတ်ဖို့ရုပ်ဖို့ဒီကုသိုလ်ကောင်းမှုကိုလည်းကျွန်တော်တို့ကကိုယ့်ဘက်ကိုပဲတိုးတိုးတိတ်တိတ်ပဲလုပ်ရတယ်လုပ်ရဆိုတာသူတို့ကတော့ဒီကမလုပ်နဲ့လားပြောတော့မဟုတ်ဘူးပေါ့ကိုကလူမများတည်ပြီးလုပ်တဲ့အခါကျရင်ကျွန်တော်တို့အတွက်အနေရကျလာမှာ哦ဆိုရင်ရတာပေါ့အဲ့တော့ကျွန်တော်တို့ကိုယ့်ဘက်ကိုပဲဆွေမျိုးသားချင်းနေပါတယ်နဲ့အချင်းယုံလေးပဲလုပ်ခဲ့ရတာပေါ့ဟုတ်ကဲ့ဟုတ်ကဲ့ပါဆိုတော့အခုဘာသာရေးဆိုလို့ပါကျွန်တော်ဒီစစ်ကောင်စီရဲ့ဒီအာဏာသိမ်းဖြစ်စဉ်ကိုကျွန်တော်တို့ဒါကျွန်တော်တို့တည်ထားတာကဒီမြန်မာနိုင်ငံလုံးတိုင်းတာနဲ့ဟိုဘာသာပေါင်းစုံကနေပြီးတော့ဒီဖြစ်စဉ်ကိုလက်မခံခဲ့ဘူးเนาะဒီဖြစ်စဉ်ကြီးကိုဟိုဒါလွဲမှားနေတဲ့ဖြစ်စဉ်ဆိုပြီးတော့ဘာသာပေါင်းစုံကလည်းလက်မခံခဲ့တာတွေကျွန်တော်တို့အများကြီးတွေ့ပါတယ်အရှိတမှာလည်းကျွန်တော်တို့သတင်းတွေရတယ်ကျွန်တော်တို့သိရတယ်ဆိုတော့အကိုတို့ဘာသာအနေနဲ့ရောဒီဘာသာအဖွဲ့အစည်းပိုင်းအနေနဲ့ရောဟိုအကိုတည်ထားသလောက်ပေါ့လေဟိုဒီဖြစ်စဉ်ကြီးပေါ့ဘလို့တွေစိတ်ထဲမှာရှိကြလဲဟိုအဲ့ဒါလေးလည်းအကိုတည်သလောက်ကျွန်တော်တို့လည်းနောက်ပြောပြပေးပါဟုတ်ကဲ့ကျွန်တော်တို့ဘာသာရပဲជីជីလူငွေရပဲជីជីပဲရှုတော့မှជីជីဒီစက်တက်အာနာတိန်တဲ့ကိစ္စကဘလို့မဟုတ်လက်ခံလို့မရလဲမတရားဘူးဒါကလူတိုင်းလဲအထွေထူးပြောကြရတာမလို့ဘူးအဲ့ဒီအပြင်ကိုတမ်းမြီမှာသူတို့လုံနေတဲ့လုံရက်တွေကတော်တော်ရုပ်မှအောက်တန်းကြတော့လဲကျွန်တော်တို့ဘာသာတရားရဆိုလို့ရှိရင်ဒီလိုအစိုးရဒီလိုအစိုးရတော့မပြောပြောလို့မကြိုက်ပါဘူးဗျဒီလိုဖိနှိပ်အုပ်ချုပ်တဲ့ဒီလိုအစုအဖွဲ့ကိုတော်လှန်ဖို့တွန်းလှန်ဖို့ကျွန်တော်တို့ဘာသာရဆိုရင်တာဝန်ပြည့်ရှိတယ်ဟုတ်ကဲ့ဟုတ်ကဲ့ပါဟုတ်ကဲ့ပါဆိုတော့ဒါကလည်းကျွန်တော်ခုနပြောသွားတဲ့အထက်မှာပါလို့ကျွန်တော်လည်းဒါမေးလိုက်တာပေါ့လေဆိုတော့အကိုတို့အနေနဲ့ရောအကိုအနေနဲ့ပေါ့လေအခုဒါကိုရဲ့တားတယောက်အနေနဲ့လဲဒါကိုရဲ့ရင်သွေးတားတယောက်အနေနဲ့ဆုံးရှုံးလိုက်ရတယ်ဆုံးရှုံးလိုက်တဲ့အချိန်မှာအခုအနေနဲ့ဒီအပေါ်မှာဘလို့ခံစားရလဲအခုရဲ့ခံစားမှုတွေကိုကျွန်တော်တို့လည်းလောက်ဝေမျှပြပါအောင်ဒီဖြစ်စဉ်ကြီးပေါ်မှာကိုရဲ့တားတယောက်အနေနဲ့ဆုံးရှုံးလိုက်ရတဲ့အနေထားမှာအခုဘလို့ခံစားရလဲအခုကျွန်တော်တို့ကိုပွင့်လင်းလင်းပြောပြပြပါအောင်ခင်ဗျာကဘာကြီးပြတ်တယ်လို့ပဲပေါ့ဆရာမရှင်လေးကိုပြုတ်ချဖို့ဆိုတော့1000ရှင်းချေကြဦးလေအကောင်းကြီးရေးခဲ့ရတဲ့စက်ချုံဥပဒေဘုံရောက်ခေသိမ်းလို့မရဘူးဘာပြတ်တယ်လဲကျွန်တော်အမြင့်ဆုံးမကြဆက်တယ်ဖြစ်ပါလေဟုတ်ကဲ့ပါကျွန်တော်ဒီမိကုန်းလေးမေးရတာလဲစိန်ကောင်းပါဦးဗျာကျွန်တော်လည်းကြားရတာဟုတ်ဟုတ်ကဲ့ဟုတ်ကဲ့ဆိုတော့ကိုကြီးမင်းသူကဒါမွေးချင်းကတယောက်တည်းလားဟိုမွေးချင်းရှိသေးလားတခြားဟုတ်မွေးချင်းတော့ရှိပါဟုတ်ကဲ့ဟုတ်ကဲ့ပါဆိုတော့အကိုဘာကြီးပါအကိုဒီကျွန်တော်လည်းမေးလိုက်တာဆိုတော့လေတကယ်ဟိုအကိုခံစားလိုက်ရတာကိုကျွန်တော်တိလိုက်ရတော့တကယ်စိတ်မကောင်းပါဘူးဆိုတော့အကိုနောက်တစ်ခုအနေနဲ့ပေါ့လေဒီဖြစ်စဉ်ကြီးနဲ့ပတ်သက်ပြီးတော့အကိုရဲ့ဒီခံယူချက်ကဘာများဖြစ်မလဲနောက်ဆက်တွဲပေါ့လေအခုလိုမျိုးဒါကိုသားလည်းဆုံးရှုံးလိုက်ရပြီကိုရဲ့ရင်သွေးတောင်ကိုသားသမီးတောင်ဆုံးရှုံးလိုက်ရဆိုဒီဖြစ်စဉ်ကြီးပေါ့ဒီအာနာဒီအကျန်းဖက်စစ်ကောင်စီရဲ့ဒီအာနာသိမ်းတဲ့ဖြစ်စဉ်အပေါ်ကိုအခုအနေနဲ့ရောစိတ်ထဲမှာခံယူချက်ကဘယ်လိုရှိသွားလဲကျွန်တော်တို့အဲ့ဒါလေးနည်းနည်းလောက်ဝေမျှပြီပေါ့ဟုတ်အချို့ကတော့နော်ဒီလိုဖြစ်သွားတဲ့ခါကျရင်နောက်ဆုံးသွားကြတယ်ကျွန်တော်ကတော့ဒီလိုဖြစ်ဘယ်လိုပဲဖြစ်ဖြစ်ဒီအာနာသိမ်းဒီကိစ္စကြီးကိုတော်လံမှုဆက်ပြီးတော့အဆုံးအထိ
ကိုဘာလုပ်လို့ရဘယ်တောင်းကနေပါဝင်ပြီးတော့တောင်းလှန်လို့ရမှာလဲကျွန်တော်လုပ်လို့ရတယ်ကျွန်တော်အကုန်လုပ်မယ်ဟုတ်ဟုတ်ကဲ့ပါခင်ဗျာဟုတ်ကဲ့ပါအခုလိုမျိုးကြားရတာလဲကျွန်တော်တို့လည်းအားတစ်ခုအနေနဲ့ဖြစ်ပါတယ်ကျွန်တော်တို့ဘာဖြစ်ဖြစ်အခုလေးစားပါတယ်ဗျာနော်ဆိုတော့ဒီအခုဒီအစည်းအဝေးကိုကြည့်နေတဲ့ဟိုပရိသတ်တွေပေါ့လေဒါအခုဟိုตาတယောက်ဆုံးရှုံးလိုက်ရတဲ့ဟိုဖခင်တယောက်အနေနဲ့ရောပေါ့ဒီအစည်းအဝေးကိုကြည့်နေတဲ့အဲသူတွေအကုန်လုံးဟိုတူတယောက်ချင်းစီတိုင်းကိုအခုအနေနဲ့ဒီစစ်အာဏာရှင်နော်အခုအာဏာသိမ်းတဲ့ဖြစ်စဉ်နဲ့ပတ်သက်ပြီးတော့ဒီတော်လိုင်းင်းနဲ့ပတ်သက်ပြီးတော့အခုဘာများပြောခဲ့ချင်လဲခင်ဗျဟုတ်တယ်အခုဒီအကြောင်းကိုသိတဲ့လူတွေကြည့်တဲ့လူတွေအကုန်လုံးပေါ့နော်ကျွန်တော်တိုက်တွန်းချင်တာကဟိုကိုစီကိုစီနေသားသလိုမနေကြပဲအလုံးပူပေါင်းဝိုင်းဝန်းပြီးတော့ကိုနိုင်တဲ့ဘက်ကသတောင်းတနေရပဲအပိုင်းကပဲဖြစ်ဖြစ်ပူပေါင်းပါဝင်ပြီးတော့ဒီစနစ်စိုးကြီးကိုတိုက်ဖြတ်ဖို့တိုက်တွန်းလိုပါတယ်ဟုတ်ကဲ့ပါအခုဟုတ်ကဲ့ဆိုတော့ဘာဖြစ်ပါအခုကျွန်တော်တို့ဒါအခုမေးမြန်းသမျှဘို့ပေါ့လေအဲပြည့်စုံစုံလေးပြန်လဲရှင်းပြပေးတယ်เนาะသူစိတ်မကောင်းတဲ့ဘေးကွန်းတွေလည်းပါတယ်ဒါမဲ့လည်းကျွန်တော်အဲ့အတွက်လည်းကျွန်တော်တောင်းမှန်နဲ့အခုပြန်ပြီးတော့ကျွန်တော်တူးဆွားလိုက်တယ်လို့ဖြစ်သွားတဲ့အတွက်လည်းကျွန်တော်တောင်းမှန်ပါ။ဘာဖြစ်ကျွန်တော်တို့သိချင်တာလေးတွေကိုဒါပြည့်ပြည့်စုံရှင်းပြပေးရတဲ့အတွက်ဒါကုညင်မင်းသူရဲ့ဖခင်တူဦးဖြစ်တယ်เนาะအခုကိုလည်းကျွန်တော်တို့ဒါကျေးဇူးအများကြီးတင်ပါတယ်ခင်ဗျာ။ကျွန်တော်ရန်ကုန်ခေတ္တကနေကျေးဇူးတင်ပါတယ်ခင်ဗျာ။ဟုတ်ကျေးဇူးတင်ပါတယ်။ကျွန်တော်အခုပြည်သူတွေတိုက်ပွဲဝင်နေတဲ့ဒီလူဦးတိုင်ပွဲရအောင်မြင်တော့မှာဖြစ်ပါတယ်။အဲ့တော့ကျွန်တော်ပြည်သူတွေတိုက်ပွဲဝင်နေတဲ့အခုဒီမတ်ချ Federal Democracy အပြည့်ဝရရှိဖို့တောင်းလမ်းနေတာခြေလမ်းနေတာဖြစ်ပါတယ်။ Great Great ဟုတ်ကဲ့ဒါကတော့အမှန်တရားဘက်ကနေရက်တီပြီးစစ်အာဏာရှင်ဆန့်ကျင်ရေးကို NLR ဂျားကနေတော်လန့်လှုပ်ရှားရင်းအသက်ပေးခဲ့ရတဲ့မြန်မာနိုင်ငံလုံးဆိုင်ရာကျောင်းသားများတမကအဖွဲ့ချုပ်အခြေခံပညာကျောင်းသားများတမကဥက္ကဋ္ဌဟောင်းကိုညီမင်းသူနဲ့ပတ်သက်ပြီးကြန့်ရှိခဲ့တဲ့ဖခင်ဖြစ်သူကိုကျွန်တော်တို့ဆက်သွယ်မေးမြန်းခဲ့တာပါကြည့်ရှုပေးခဲ့တဲ့အတွက်ကျေးဇူးတင်ပါတယ်ကျွန်တော်နားငယ်ပါ